လောလောဆယ်ကတော့အမားတို့မိုးတွင်းလည်းဖြစ်နေတယ်။ဝါလည်းဝင်တဲ့အခါကျတော့အမားတို့ဒါ wedding fairy ပေါ့နော်။အဲ့လိုမျိုးပွဲလေးတွေအမားလိုက်လျှောက်ဖြစ်နေတယ်။ပြီးတော့အမားတို့ဒီဒါလေးနဲ့ပတ်သက်ပြီးအစာအုပ်လေးမှာ magazine လေးတပုံလေးရိုက်နေတယ်။အဲပြီးတော့အမားဒီ dinner လေးတွေတို့ပြီးတော့ဒါကုမ္ပဏီပွဲလေးတွေတို့ပေါ့နော်။ရန်ကုန်ထဲမှာပဲပေါ့။ဆိုတော့အခုကတော့နေပွဲတွေကလည်းမိုးတွင်းဆိုတော့မရှိကြဘူး။ဆိုတော့အဲ့ဒါလေးဆိုဖြစ်နေတယ်။အဲ့ဒါလေးပဲလုပ်ဖြစ်နေပါတယ်။လိုပါသေးရဲ့မောင်လေး။အမားနီးနော်အကုန်လုံးပြောမှာပါလို့။အမားငယ်ငယ်လေးတည်းကပေါ့နော်။အမားပြောလည်းပြောဖို့ပါတယ်စိတ်ကူးကလေး။အမားမင်္ဂလာကြီးမဆောင်ရင်အမကိုပကိုလေးပဲဟိုဖုံကြီးနဲ့ပေါ့နော်ဟိုမင်္ဂလာဦးစွန်ကျေးလေးကအမလက်မလေးထိုးပြီးတော့အမကုံမဲ့ပတ်စံနေရောအမလှူချင်တာအမငငယ်လေးတွေကစိတ်ကူးအဲ့တော့အမကလေအမမင်္ဂလာဆောင်ရင်ဘလို့ကြီးဆိုပြီးတော့စိတ်ကူးတိတ်မရင်ဘူးပေါ့နော်ဒါပေမဲ့လည်းအမကမင်္ဂလာဆောင်နေဆိုတော့နှိမ်ရုံတစ်ပတ်ဆောင်မှဖြစ်တဲ့အတွက်တော့ဟိုဒါဟိုအမယူမဲ့လူပေါ့နော်သူနဲ့တော့ညှိကြည့်ရမှာပေါ့သူဘလို့လူချင်လဲဘလို့ဖြစ်ချင်လဲအဲသူဖြစ်ချင်တာလည်းကိုဖြစ်ချင်တာလည်းညှိယူပြီးတော့လောက်အောင်မှာပေါ့မရိုက်ဖြစ်တော့ဒါတော့ဖြစ်သွားတာပေါ့နော်ဘာဖြစ်လို့ဆိုတော့ကိုင်းတရားလဲဟိုတီးရတိုင်းခုနောက်ပိုင်းကျတော့လဲဒါအမတို့ရိုက်ခဲ့တဲ့ပုံစံနေနဲ့လည်းမတူတော့ဘူးအပြီးတော့အမကတချင်းဆိုဘတ်ကြီးလဲပို့ပြီးတော့ဟိုပို့ပြီးစောက်ချပြီးလုပ်လိုက်တဲ့အခါကျတော့ဒီမှတ်မှလည်းအဆက်တွေပြတ်သွားပါပေါ့နော်အမအဖေနေမကောင်းလို့နားတာကောနောက်ပိုင်းတိတ်မလုပ်ဖြစ်တော့တာဆိုတော့အဆက်တွေပြတ်တယ်လို့ဖြစ်ပြီးတော့အမတို့ဒါဇလန်းတိုးလေးတွေဘာလေးလောက်ပဲအမလုပ်ဖြစ်တော့တယ်ဒါတေချာကြီးအဲ့လိုမျိုးကားရဲ့ကြီးအမမှာမရှိတော့ဘူးပေါ့နော်ဟိုဒါမဲ့တေချာလေးပေါ့နော်ကိုလည်းလုတ်ကွက်ရမယ်လုတ်ခွင့်ရမယ်ဆိုတော့လုတ်ချင်ပါတယ်ဒါမဲ့အချိန်ကြီးကြောင်းမယ်ထင်တယ်ခင်မိတာကောင်းပါတယ်ခင်လွန်တာတော့မကောင်းပေါ့နော်ဒါကိုရီးယားကခုနပြောသလိုပေါ့မြန်မာလူမျိုးတွေပါလို့နိုင်ငံခြားမှလည်းနေကြတာမဟုတ်ဘူးနိုင်ငံခြားကလည်းကိုယ်ပြန်မပြောဒါဟိုဒါကြိလိုက်တဲ့ခါကျရင်ဟဲ့သူတို့မြန်မာလူမျိုးတွေကဟဲ့ဘလူးလေးတွေဝေတာဘလူးသူများအားကြလာအောင်သူများတွေကဟိုတံပိုးထားလာအောင်ဖြစ်တဲ့နယ်လို့ထင်တယ်ပေါ့နော်ဒါရေကူးတဲ့အခန်းမို့လို့ရေကူးအင်ဂျင်ဝေတာကိုလက်ခံပါတယ်ဒါဝေးရမယ့်နေရာမို့လို့ဝေတာပေါ့နော်ဒါပေမဲ့လည်းအဲ့ဒါမဟုတ်ဘဲနဲ့တမင်တက်တက်ကြီးဟိုဝေတဲ့ခါကျတော့ဒါလူတိုင်းကတော့ဟိုဘာမလဲအခုကတော့လွတ်လပ်လပ်ဟိုကို့အတွင်းထဲကိုပဲဒီမိုကရေစီဆိုရလဲဟိုကို့လွတ်လပ်ခွင့်နဲ့ကိုရှိပါတယ်ဒါပေမဲ့လည်းဒါသူများတွေဘယ်လိုဖြစ်မလဲကိုကကိုမကြိုက်တာပေါ့နော်ဒါကိုမကြိုက်လို့သူများတွေတော့ပုတ်ခတ်တာတော့မဟုတ်ပါဘူးဒါပေမဲ့မဖြစ်သင့်ဘူးပေါ့နော်ဟိုတချို့ကိစ္စလေးကြတော့လဲဒါကိုကပြီးတော့အနုပညာရှင်တယောက်ဖြစ်တဲ့အတွက်လူတွေကကိုအရင်ကကြိုက်တဲ့လူတွေရှိရယ်ကို့ကိုတကယ်ဘောနော် idol ထားပြီးကြည့်နေတဲ့လူတွေရှိရယ်အဲ့တော့ကို့ကိုကြည့်နေတဲ့လူတွေတော့အတွေးမှားတွေ message အမှားတွေမပေးခြင်းဘူးပေါ့အဲ့ဒါလေးပါပဲ